အားလုံးပဲမြင်ကြပါခင်ဗျာ။အဲပေးခဲ့တဲ့တန်ခါးမှာကျွန်တော်ကဒီ form element နော် form တစ်ခုကျွန်တော်စောက်ခဲ့တယ်။အဲအခုဒီတန်ခါးမှာကျွန်တော်ကဒီ form element ရဲ့အတွင်းမှာရှိတဲ့နောက်ထပ်တခြားသော attributes တွေအကြောင်းဆက်ပြောပြမယ်နော်။အဲ form နဲ့ပတ်သက်ပြီးကျွန်တော်သိရမှာလေအများကြီးပဲဆိုတော့နော်။အဲနည်းနည်းတော့ဆက်ကြည့်အောင်။အဲနောက်တစ်ခုကဘာလဲဆိုတော့ကျွန်တော်ဒီကောင်လေးကိုကျွန်တော် run ကြည့်ပါဘောနော် run လိုက်တယ်ဆိုတော့ကျွန်တော်ဒီမှာဟိုဒီလိုမျိုးကျွန်တော်ကစားရေး live ပြီးတင်လိုက်တယ်ဆိုဖိုင်ပြတယ်ဆိုတော့အောက်မှာကျွန်တော်တို့ကိုထည့်ရမယ့်တန်ဖိုးလေးပြရနော်။အကျောင်းအဲ့လိုမျိုးမပြချင်ဘူးမပြချင်ဘူးဘာလို့ချင်တာလဲဆိုတော့မပြချင်ဘူးเนาะမပြချင်ဘူးဆိုတော့ကျွန်တော်ဘာလုပ်ရမလဲဆိုတော့ auto complete ကို auto complete ဆိုတဲ့ attribute တွေရှိရနော်အဲ့ဒီ attributes ကိုဘာလုပ်ရမလဲဆိုတော့ off ကိုရေးလိုက်နော် control s order tab ဒါနော်ဒါဆိုရင်ကျွန်တော်ဒီမှာ cursor လိုက်တင်တဲ့အခါမှာကျွန်တော်တို့ကိုခုနကထည့်ရမယ့် tempo လေးမပြရအောင်ဟုတ်ပြီအဲ့ဒါကတခုနော်ဟာဆိုရင်အဲ့တော့ကျွန်တော်နောက်ထပ် attributes တွေကြောင့်ဆက်သွားနောက်ထပ် attributes ကပါရှိရုံနဲ့ဆိုတော့ကျွန်တော်ဒီမှာနောက်ထပ်ပါရှိမယ်ဆိုတော့ method ဆိုတဲ့ attributes ရှိရနော် image ရှိတဲ့ method ဆိုတဲ့ attributes ရှိသူ့မှာကျွန်တော်ဒီ tempo value ကပါရှိတယ်ဆိုတော့ get to post ရောနော်နောက်ထပ်တခြား attributes တွေရှိသေးအသုံးများရတဲ့ဒီ get to post တွေကိုအရင်အသုံးများရဲ post method ကိုကျွန်တော်သုံးတယ်နော် post method ကဘာလို့မသုံးလဲဆိုတော့ data တွေကိုသွားပြီးတော့ထားဖို့အတွက်ဆိုရင်သုံးတယ် data တွေကိုသွားပြီးပြင်ကျင်တဲ့အခါမျိုးမှာဆိုရင် post method ကိုသုံးတယ်နော်ဟုတ်ကဲ့ဆိုတော့ဒီမှာ sorry ကျွန်တော်တခြားရှိတာကဘာလဲဆိုတော့ဒီကောင်တွေဒီတိုင်းသုံးရင်မသိဘူးဘာလို့မှမသိတာတော့လေနော်ဒါပေမဲ့သူတို့ကိုကျော်ကျော်ဘာနဲ့သုံးတာလဲဆိုတော့ backend language တွေနဲ့တွတ်ပြီးသုံးတယ်နော်ဒီကနေသင်လိုက်တဲ့ tempo လေးကို backend language ကနေပြီးတော့တွတ်တာပြီးတော့တစ်ဖက်မှာတွတ်သိနေဆိုရပုံစံနဲ့လုပ်တယ်နော်အဲ့ဒါဒီကိုကျွန်တော်လက်တွေ့ပြချင်လို့ကျော်ကျော်ဒီမှာဆိုတော့ဒီ library project တွေလုပ်ထားတယ်နော်အဲ့ဒါတစ်ဖက်မှာကျွန်တော်ဒီမှာလာပြီးတော့ဘာလို့မလဲဆိုတော့ run ကြည့်နော် run ကြည့်မယ်ဆိုတော့ဒီမှာdatabase login ဆိုရဲအတခုလောက်တာအဲ့ဘာလို့တာဆိုတော့ဘာလဲနော် ARTI ASCII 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 stuff တော့ဘာလဲဘာပြင်းတော့ကျွန်တော် run ပြီးတော့ hello login နော် login နဲ့ဝင်လာအဲ့ဒါဆိုရင်ကျွန်တော်ခုနကခုနအတိုင်းပဲနော်ကျွန်တော်ဒီ code တွေပဲကျွန်တော်ယူထားတယ်ဘာပြောကြမှာကျွန်တော်ဒီမှာ tura then email ဒါလည်းဒီမှာ password က password ရပါတော့။ညရှောင်းနေတယ်ပြော confirm နေလိုက်ရင်ဒါသဘေးရောက်သွားတယ်။တခြားနောက်ထပ်စာမျက်နှာတစ်ခုရောက်သွားတယ်။နောက်ထပ်စာမျက်နှာကိုကျွန်တော်ဒီစာမျက်နှာကိုပြန်ချွန်းထားတာ။ဘာလေးပါသွားတယ်ဆိုတော့ token လေး token number တွေပါသွားတယ်။ခုနက f name ထဲမှာရေးထားတယ်။ f name ဆိုရဲ input form ထဲမှာရေးထားတယ်။နောက်ကျွန်တော်ခုန name ညပေးထားတယ်။ဆိုတော့ဒီမှာ f name ဆိုရင်ဒီမှာ first name အတွက်ကိုကျွန်တော်ပါပေးထားတယ်ဆိုတော့ name ညပေးထားတယ်ပေါ့နော်။ name ညပေးထားတယ်အကြောဒီမှာကြာကဒီရောက်မှာကြာကတကယ်ကြာဒီမှာဒီလိုမျိုးပြရမနော် f and f f name ဆိုပြရမဒီလိုမျိုးမပါဆိုဟိုဘက်က data ရောက်တော့နော် last name ဆို l r d m name နော်ကျွန်တော်ဟိုတန်းမှာပြင်တာဒီတန်းမှာမပြင်ထားမိ control s အဲ့ဒါကြောဒီမှာတစ်ချက်တော့ကြည့်မယ်ဟာဒီမှာနော်ဟုတ်ပြီအဲ့ကျွန်တော်အဲ့ခုန first name နဲ့ last name နဲ့တအားမပြေးကြလို့ဆိုဒီဘက်ကပို့တဲ့မြ data ဟိုဘက်ချက်အောင်ရောက်ပို့တော့နော်အဲ့အဲ့ဒါတစ်ချက်ကိုနည်းနည်းတတိထားဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော်ဘာပြောပြီးသွားလဲဆိုတော့ကျွန်တော်ကpost method အကြောင်းပြောပြီးနော် auto complete ပြောပြီးနောက်တစ်ခုကဘာလဲဆိုတော့ no validity အကြောင်းပြောပြီး no validity ကဘယ်လိုလုပ်တာလဲဆိုတော့ကျွန်တော်ဒီမှာ no validity လို့ထားလိုက်တယ်ဆိုရင်ကျွန်တော်အဲ့မှာ email တွေပါကျွန်တော်ကထားလိုက်ဆိုရင်မစစ်ပြီးတော့ကျွန်တော်ဒီမှာအကဲကျွန်တော်ဒီမှာအတေးစရာကြီးကိုကျွန်တော်ဒီတိုင်းရေးချလိုက်ပြီးရေးချလိုက်ပြီးတော့နော်အဲဒီရေးချလိုက်ပြီးတော့ရေးတိုင်းကျွန်တော်ကျွန်တော် confirm နေပါပြီဆိုတော့ဒီမှာစစ်တယ်နော်ဒီဟာရေးစစ်အဲ့တော့ကျွန်တော်အဲ့လိုမျိုးမစစ်စစ်ချင်ကျွန်တော်ဒီမှာရေးချင်လို့ရေးလိုက်မယ် confirm နေလိုက်နော်ဘာဖြစ်လို့ဒီကောင်ကြီးကအဲ့လိုရသွားရတယ်ဆိုတော့ကျွန်တော်ဒီမှာရသွားတယ်ဘာလို့ဒီမှာကျွန်တော်ဘာလို့ထားလို့ open wish တိုက်စားပါတော့လေနော် open wish တိုက်စားပါလို့ကျွန်တော်ဒီမှာ confirm နေလိုက်ရင်ဘာလို့ဆိုတခြား page ကိုရောက်သွားတယ်နော်ဘာဖြစ်လို့ရောက်သွားရလဲဆိုတော့ဘာလို့ရောက်သွားရလဲဆိုတော့ခုနကသူက no validity နော် no validity ဆိုရက်တန်ဖို့လုပ်လိုက်လို့ okay no validity ဆိုရက်ဒီစက်လုံးလေးတာမပိုင်ဘာဖြစ်မှာလဲသူကအဲ့ဒီခုနက email ဆိုရယ် email ရဲ့ format email မှာထည့်ရမယ် format အတိုင်းသူကထည့်ပေးရမယ်နော်ဟုတ်ပြီအဲ့ဒါကျွန်တော်နောက်တစ်ခုသွားရအောင်နောက်တစ်ခုကဘာလဲဆိုတော့ကျွန်တော်ဘာမှတ်ထားလဲဆိုတော့နောက်တစ်ခုကကျွန်တော်form element ရဲ့ child element အကြောင်းပေါ့နော်ဒါရသိပြီသားနော် input တို့ label ရောသိပြီသားဒါသိပြီသားနော်အဲ့ကျွန်တော်သွားမှာလဲဆိုတော့ဒီ slug အကြောင်းသွားမယ်နော် slug အဲ့တော့ slug ကိုကျွန်တော်ဒီ form element ရဲ့အောက်မှာပဲကြည့်လိုက်မယ်နော် form element ရဲ့အပေါ်ထည့်လိုက်မယ်နော်အဲ့တော့ကျွန်တော်ဘယ်လိုလုပ်မလဲဆိုတော့ PR ဒီဘလော့ဆင်းလိုက် PR အောက်မှာလာပြီးတော့ SD အဲ့ label တစ်ခုတက်မယ်နော် label
for ပဲ ဆို FRUIDS fruit ဆို ထည့်မယ်နောက်တစ်ခါEN T enter your FAVOURID favorite FRUIDS fruit ပေါ့နော်ပြီးတော့ label တော့ကျွန်တော်ခုနက select လုပ်တဲ့ဟာကိုတောင်းမယ်နော် select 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 တော့နေရကြပါလေ FRUITS fruits เนาะဒီ name ကိုတော့ရတဲ့အကြောင်းအရာပါလဲဆိုတော့ဒီ slash ဆိုရက်ကောင်းကျွန်တော်ဒီ form element ကြီးကနေတိအောင်လို့เนาะအဲ့ဒီတော့လောက်တာเนาะအဲ့ပြီးတော့ကျွန်တော်ဒီမှာ option ကop tr1 option option မှာကျွန်တော်ကဘယ်နှခုတော့လိုချင်လဲဆိုတော့ option ကို5ခုတော့လိုချင်တာပြည့်တဲ့အတွက် under ကောက်ကြမယ်เนาะ option အဲ့ option နောက်မှာရှိတဲ့ဒီ value ကကြာဘာလို့မလဲဆိုတော့ခုနကကျွန်တော်ဒီဟိုဟိုဘက်က php တို့ library တို့เนาะ node.js တို့ကနေတော့ပြီးတိမ့်မဲ့တန်ဖိုးတိဒီအထက်ထဲမှာရှိနေတဲ့တန်ဖိုးကဟိုဘက်ခြောက်မှာတော်ပြီး save မဲ့တန်ဖိုးဒီမှာကျတော့ဒီတန်ဖိုးကကြာပါလဲဆိုတော့ကျွန်တော်ပြမဲ့တန်ဖိုးနော် mbn geo mango orang orange နော်နောက်တစ်ခါapp ali apple ဟုတ်ကဲ့ yani pine app ali apple အဲ့တော့ကဘာရှိအောင်လဲg စပစ်တယ်GRAP နော်အဲ့တော့ဒီဘက်ကဒီ value တွေတာမထည့်ဘူးဘာဖြစ်မလဲဆိုတော့ကျွန်တော်တခြားတစ်ဖက်မှာသွားပြီးဒီ value တွေကိုသွားပြီးတိမ့်မှာမဟုတ်ဘူးဘာလို့လဲဆိုတော့အထက်မှာ blur ကြီးဖြစ်နေတော့အဲ့တော့ကျွန်တော်အထက်ကတန်ဖိုးတွေထည့်ပေးရမယ် MRG ကို mango နော်နောက်ကဟို RANG orange APP ရတဲ့ apple PRANG pine APP ရတဲ့ apple GRAP crate နော် control s အဲ့ဒီကျွန်တော်ပါသွားလို့မယ်ဆိုတော့သွားပြီးကြည့်အောင်နော်သွားကြည့်အောင်ကျွန်တော်တို့ကြည့်ရဒီမှာအစင်းဆုံးမပြေဘူးကျွန်တော်ဒီကောင်းကြီးကိုဒီကောင်းကြီးပိတ်တယ်နော်ဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော်ဒီမှာလာပြီးတော့အဲ့ပိတ်လိုက်ကြမှာနော်ပိတ်ချလိုက်တော့ဒီကောင်းစီတာလာပြီးတော့ကျွန်တော် open with slice ဆက်အဲ့ဒီမှာဆိုရင်ဒီမှာ under your favorite fruit ဆိုပြီးတော့ရွေးရွေးခိုင်းရွေးခိုင်းတော့ကျွန်တော်ဒီမှာဒါကြီးကြတာပေါ့နော်ခုနကကျွန်တော်ထည့်ထားတယ်တန်ဖိုးလေးထွက်လာဒါပေမဲ့ကျွန်တော်ဒီမှာရွေးလိုက်တယ်ဆိုရင်အထက်မှာခုနက value နေရာမှာတန်ဖိုးတွေမထည့်ထားဘူးဆိုတော့ဘာဖြစ်လဲဆိုတော့ဒီ form ကိုကျွန်တော် submit နှိပ်လိုက်တဲ့အခါကျရင်ဘာဖြစ်မလဲဆိုတော့တခြားတစ်ဖက်မှာသွားပြီးတော့အလုံးမလုပ်တော့နော်တခြားတစ်ဖက်မှာသွားအလုံးမလုပ်တော့အလုံးမလုပ်တော့ဆိုတော့ data ဒီတန်းမှာဒီကကျွန်တော်ရွေးလိုက်တဲ့တန်ဖိုးတွေတော့မသိမ့်ပြတော့နော်အဲ့တော့ကျွန်တော်ကဒီ name ဆိုတဲ့ဒီ name ဒီ value ဆိုတဲ့တန်ဖိုးကိုသွားတယ် name ဆိုတဲ့တန်ဖိုးကကျွန်တော်ဒီကောင်ကိုကျွန်တော်သိအောင်လို့နော်တခြားတစ်ဖက်ကသိအောင်လို့ဒီ name ကိုထည့်ပေးရတယ်ဒါမှကျွန်တော်ဒီတဲ့ကရွေးလိုက်တဲ့တန်ဖိုးလေးကိုသွားသွားပြီးသိမ့်မယ်နော်အဲ့တော့ array တွေနဲ့သူကတန်ဖိုးတွေအများကြီးရွေးလို့ရဖြစ်တဲ့အတွက် array တွေနဲ့ array နဲ့ array အခန်းအနေနဲ့တော့တိတ်နေပြီ။ကျွန်တော်ဒီမှာတစ်ခုပဲရွေးလို့ရတယ်နော်ဒီမှာတစ်ခုပဲယူတာနှစ်ခုသုံးခုရွေးလို့ပြ။အဲ့နှစ်ခုသုံးခုရွေးချင်ရဆိုဘာလို့လုပ်ရမလဲဆိုတော့ကျွန်တော်ဒီမှာလာပြီးတော့ slash ဆိုတဲ့နေရာမှာ mult multiple ယူပြလိုက်နော် control s order ဒါဆိုရင်ကျွန်တော်ဒီမှာအများကြီးရွေးလို့ရအောင်နော်အများကြီးရွေးလို့ရအောင်လို့သွားလေးလုပ်ပေးထားတယ်နော်အဲ့ဒါတော့ကျွန်တော်ဒီမှာ size ဆိုတဲ့ဟာရှိအခုဆိုကျွန်တော်ဒီမှာသူအများကြီးပြပေးတယ်အဲ့လိုမျိုးရမလို့ရှိရင်မလို့ရှိရင်ဆိုဘာလို့လဲဆိုတော့အဆိုင်ဆိုင် size ဆိုပြီးတော့ကျွန်တော်ပြချင်တဲ့လောက်ပဲပြချင်တယ်ဆိုတော့ control s နော်နှစ်ခုလောက်ပဲပြချင်ဆို control s ဒါဆိုရင်ကျွန်တော်ကနှစ်ခုပဲပြရမယ်နော်နှစ်ခုစာပဲပြအဲ့ဥပမာကျွန်တော်တစ်ခုခုရွေးထားခြင်းဥပမာဒီ file app ကိုကျွန်တော်ဟိုစတာကလေးအမြင်စေခြင်းတယ်ဘာလို့အဲ့ဆိုရင် static ဆိုပြီးတော့ထည့်တာ control s order တော့ဆက်သွားကြရမှာ file app နဲ့ app နဲ့ဘာလို့ apple အဒါလေးရနော်ဒါပါလဲဆိုတော့ slash element နော်ဒါ slash element ဟုတ်ပြီအဲ့ကျွန်တော်နောက်ပါဆက်သွားမယ်ဆိုတော့ touch area နော် touch area ကျွန်တော် touch area ပါလဲဆိုတော့အဲ့တော့ဒီကောင်ကိုကျွန်တော်ဖြတ်လိုက်တော့ဒီကောင်ကိုကျွန်တော်ဖြတ်မယ်touch area ဒီကောင်ဘာပဲဖြတ်လို့လဲဆိုတော့ဒီ slab ပဲဖြတ်လိုက်နောက်က touch area touch area ကိုရေးပြလိုက်တာဘာဖြစ်လဲဆိုတော့အထက်ထဲမှာကျွန်တော်ဒီမှာဒါ name နေပါရနော် name ဆိုတော့ဒီမှာဒီ sg touch area ပဲနော်ဒါဆိုရင်ဒီ sg touch area နော်ဒါဒီမှာ enter blue r i d right you are i n f o r m a t information information ဟာ label เนาะ label ဆိုပြီးတော့နောက်တစ်ခါကျွန်တော်ပါလောက်အောင်ဆိုတော့ဒီကျွန်မကြာတော့သူက row တွေ call တာဒီ row တွေပေါ် call တယ်ဆိုတော့ပါလဲဆိုတော့ detach area ကြီးအခြေကိုပြောတာเนาะဒီကျွန်မတော့ကျွန်တော်ဘာမှထည့်ကြမလို့เนาะဥပမာနည်းဟိုအဲ့ဒါဆို control s အဲ့ဆိုရင်တော့အဲ့ဒါဆိုရင်ကျွန်တော် touch area ရမယ်နော်။ဒါကျွန်တော်ဒီမှာလုပ်ထားတဲ့ပုံမှန်ကြောက်တဲ့ခု out တွေရောက်တယ်နော်။ဒါ message ဆိုတာဟာပြလိုက်။ဒါကျွန်တော်ထည့်ခြင်းတဲ့တန်ဖိုးနော်။ပြီးတော့ဒီမှာ submit လုပ်လိုက်ရင်ဒီတော့ရှိထားတဲ့တန်ဖိုးတွေကရောက်သွားတယ်နော်။အဲ့ဒါ column row ရဲ့ခ
column, not column, as a column of yard, as a file of other control. File controllers, or that does any of our goods, I will not call them our goods, I have failure. The failure you have to hide upon. A controllers, or that does any, but write your more information, tabby chat away are there. And your beta chat away are out as a swivel yard dinner. Hobby, are they? That's all these are not John and Nazi. Hobby, as a job by human as well. But then, not but then, so the element domino. But then, so element domino. Yeah, the only pet item. Type him. The only pet. เราจะนําเมียอ่ะเนาะประเด็นนําเมียไปเลยสรุปเสียละสิเกไปเลยเอชอีไอเอเนาะแล้วตัวจะไทป์กลับไปเลยประเด็นที่ว่าไทป์กับประเด็นเนาะประเด็นหมดแล้วประเด็นสรุปไทป์กับประเด็นแล้วก็ตัวนี่ปาลงมาเลยวะเนาะตัวนี่ตัวนี่ได้องค์เลสเสียละสิเกองค์เลสเคลนี่ได้ได้อาการจะปาลงมาเลยเนาะเคลนี่ได้อาการจะอลาสรุปมาตัดไปเลยเอลีอาร์ทีอลาสรุปอลันได้วะเนาะอลาสรุปมาตัดตัวเอานะ แล้วเดี๋ยวนี้แล้วเดี๋ยวคุณจะได้แบบว่าเลยสรุปอลาสรุปมันตัดกูใครนะคุณนะถ้าตัวเทมมาปาดาวน์เลยสรุปคุณเอาตัวปลายเดี๋ยวมาเสจจะสาวเทไว้นะมาเสจก็คุณเทจะเนี่ยหาอะไรอะไรฮัลโหลวะนะมาทำดูว่าอะไรฮัลโหลวะอายุเคอ่ะเดี๋ยวคอนโทรลส์อะไรแบบนี้ถ้าเดี๋ยวมาคุณก็คลิกคลิกเหยียบไปแล้วนะเอาไปเอาจอยมาดาวน์ได้เลยสรุปอ่ะเดี๋ยวเราอัลลาบอกยี่จ้าแล้วนะอ่ะปาดาวน์สรุปดาวน์ปาดาวน์สรุปอัลลิมันนะเอาไ
visa ကကြာတယ်ဘာလို့တာဆိုတော့အဲ visa ကကြာကျွန်တော်ဒီခုနဒီဒီတစ်ခုလောက်ကျွန်တော်ဘာလို့ကြာဆိုတော့ဘောင်ကွက်ကြာတယ်လားလောက်အောင်ဆိုပြီးတော့ဘောင်ကွက်လာနော်လောက်အောင်လောက်အောင်ဘောင်ကွက်မယ်အဲ့တော့ကြည့်အောင်အဲ့ကွက်ချင်တဲ့ဘောင်ကြီးကိုဘောင်ရဲ့ဒီမှာဒါဖောင်ဘောင်ကွက်ချင်တယ်မှာဒါအဲ့ဒီကိုလာပြီးတော့နော် visa ဆိုပြီးထည့်လိုက်ပြီးရင်ကျွန်တော်ဒီကောင်လာပြီးတော့ control x အကုန်လုံးလာပြီးတော့ဖောင်တောင်ပြန်လာပြီး control v control s ဆက်တက်အဲ့ဒီဘက်ရောက်ပါအဲ့ဒါဆိုရင်ဘက်ရောက်သွားတယ်တော့ကျွန်တော်အပေါ်ဖီးဆက်ကြည့်နော်ဖီးဖီးတခုထိုက်တာနော်အဲ့ဒါပြောအဲ့တမ်းမှာကျွန်တော်တို့ကလာပြီးအဲ့ဒီဖီးကိုမှကျွန်တော်တို့ကတိုက်တဲ့ဒီပိုင်းလာထည့်ကြည့်ဆိုရင် control c မှာလာပြီးတော့ထည့်ဘယ်မှာထည့်ရမလဲဆိုတော့အဲ့ကျဲတဲ့နေရာမှာရေးတယ်ပါကိစ္စတော့မရှိဘူးနော်အဲ့မှာဖီးဖီးဆက်အောက်မှာလာပြီးရေးရတယ်အဲ့တော့ control v နော်အဲ့ဒီမှာပါလဲဆိုတော့ data your info.rb ဒီ yeah, information နော်။ enter your information. control s data. data ဆိုပြီးတရားရောက်တာ။ဒါဆိုရင်ဒီမှာ enter your information ဆိုပြီးတော့အာဒီကျွန်တော်ထည့်ရမယ့်တန်ဖိုးတွေအကုန်လုံးဒီလို fee ဆက်ကြီးတစ်ခုအနေနဲ့ပြရနော်။အပေါ်ခေါင်းစဉ်နဲ့ပြရပေါ့ဗျာ။ဒါဒါဘာလောက်အောင်လဲပို့ရေးတည်သွားအောင်။ဟုတ်ပြီအဲ့ဆိုကျွန်တော်နောက်တစ်ခုသွားရအောင်။နောက်တစ်ခုကဘာသွားအောင်လဲဆိုတော့အာ fee ဆက်နော် fee ဆက်ပြီးတော့ကျွန်တော်ဒီမှာ data list တွေ output group option ဟာဒါရှိတယ်အဲဒါကိုတော့ကျွန်တော်နောက်တက္ကသိုလ်ကျမှပြောပြမယ်နော်အခုဒီတက္ကသိုလ်ကတော့ပါပဲနော်ဒီမှာလောက်ပြီးတော့လောက်ဆရာကြီးတော်တော်များသွားပြီဆိုတော့လေနော်အဲ change တစ်ပိုင်းဒါနောက်တက္ကသိုလ်ကျမှထပ်ပြီးတွေ့ကြပါဦး